2014ခုနှစ်ဟာအာဂါသစူဇန်လေးလာရေးနဲ့ပတ်သက်ပြီးအရေးပါတဲ့အောင်မြင်မှုတချို့ရခဲ့တဲ့နှစ်လို့ပြောရမှာပါ။ကမ္ဘာကနေမိုင်ပေါင်းတန်းချီဝေးတဲ့နေရာကကျယ်တဝန်းပေါ်ကိုလူသားတွေလွတ်တင်တဲ့အာဂါသရင်ဆင်းသက်နိုင်တာလို့အောင်မြင်မှုတွေရှိခဲ့ပေမဲ့ဆုံးရုံမှုတချို့လည်းရှိနေတာပါ။ဒီနှစ်အတွက်အာဂါသစူဇန်ရေးဆိုင်ရာအရေးပါတဲ့အချက်တွေနဲ့ပတ်သက်ပြီး VOA သတင်းတောက် George Putte သတင်းပေးပို့ထားတာကိုတော့ဒေါက်ခင်မျိုးသက်ကပြောပြပါမယ်ရှင်။ Nicolas 2014ခုနှစ်နောက်ပိုင်းနှစ်ဝက်ဟာသိပ္ပံပညာရပ်အတွက်အောင်မြင်ဆုံးကာလတွေပါ။ဩဂုတ်လထဲမှာကမ္ဘာကနေမိုင်တန်းပေါင်း250ကျော်กว่าကကျယ်တခွန်းရဲ့ပတ်လည်နေကိုလူသားတွေရဲ့ပထမဆုံးရှင်ရိုဇက်တာကိုဥရောပအာကာသစူဇန်ရင်းဌာနကနေလွှတ်တင်နိုင်ခဲ့ပါတယ်။နိုဗ ెంబ ာလထဲမှာတော့ကျယ်တခွန်းပေါ်ကိုဖီလီဂျိုဇင်းရဲ့ပထမဆုံးဆင့်သက်ခဲ့တာပါ။ကျယ်တခွန်းရဲ့ကြမ်းတမ်းတဲ့မြေပြင်ကြောင့်အရေးကြတဲ့နေရာမှာဖီလီရောက်သွားပေမဲ့စိတ်ပြက်စရာမလိုဘူးလို့လွှတ်တင်သူပညာရှင်စတီဖန်အာလမက်ကပြောပါတယ်။ Our original fear that the land would overheat is not true. ပူရန်ခံရတာလွန်သွားရင်ဒီရင်အလုံးမလုံးတော့မှာကိုကျွန်တော်တို့အစကစွရင်ရပါတယ်။အခုတော့သူကအရေးထဲရောက်နေတာမို့သဘောပြောရရင်အချိန်ပိုကြာကြာအလုံးဆက်လုံနိုင်မှာပါ။ဒါပေမဲ့ဒီရင်အားဖြစ်ဖို့နေစွန့်အင်နဲ့အားသွင်းပြီးချိန်အထိအချိန်နဲ့နဲ့ထပ်ဆောင်ဖို့လိုပါတယ်။စက်တင်ဘာလတုန်းကတော့အင်္ဂါဂျူရဲ့လေရုကိုလေ့လာတဲ့American satellite Joe Marvin ဟာ Joe Berlin နဲ့ဝင်ရောက်ခဲ့ပြီး Joe ရဲ့လေးရုနဲ့ရေပါဝင်မှုကိုလေ့လာခဲ့ပါတယ်။အင်္ဂါ Joe ရဲ့လေးရုဟာတစ်ချိန်လုံးကဂူးရယ်ပိုးပြီးသိပ်သည်းသလိုလွန်ခဲ့တဲ့နှစ်သန်းထောင်နဲ့ချီရှိချိန်ကတိတိသားသားစတင်ပြောင်းလဲခဲ့ပေမဲ့ဘာကြောင့်ဘယ်လိုပြောင်းလဲသွားတယ်ဆိုတော့မသိသေးဘူးလို့ Marvin ရဲ့စမ်းသပ်စစ်ဆေးမှု Bruce Jacuzzi ကပြောပါတယ်။We're trying to understand what the cause of that climate change is. ဒီလိုဘလို့ပြောင်းလဲတယ်ဆိုတာသိဖို့ရောအခုလိုအာကာသတွေထွက်လာရင်လေထုမရှိအောင်ဘလို့ဖယ်ရှားခံရတယ်လေထုကိုဘလို့ပြောင်းလဲသွားစေတယ်ဆိုတာတွေကိုပါသိအောင်လုပ်နေတာပါ Marvin ရောက်ပြီးမကြခင်ရောက်သွားတာကအိန္ဒိယက Mangalyaan ပါတကြိမ်တည်းနဲ့အင်္ဂါဂျိုဘလန်းနဲ့ကိုအရောက်ဝင်နိုင်တဲ့ပထမဆုံးနိုင်ငံလည်းဖြစ်ပါတယ်သူကတော့ဤပညာတိုးတက်ဖို့နဲ့နောင်စူးစမ်းရေးတွေအတွက်အတွေ့အကြုံယူတာပါဒီဇင်ဘာလထဲမှာ NASA ကတိတ်ကြီးတဲ့ Delta Rocket နဲ့အင်မတန်လေးလံတဲ့ Orion အာကာသယာဉ်တစ်ခုပထမဆုံးလွှတ်တင်တာအောင်မြင်ခဲ့ပါတယ်။ဆက်ကြဝလာတဲ့ကအဝေးဆုံးနေရာတွေကိုသွားနိုင်ဖို့အတွက်ခက်ခက်ခဲခဲထွန်းထားတာလို့ Orion တာဝန်ခံ Mark Gaya ကပြောပါတယ်။ It's a difficult mission.အခုလိုမအောင်မမြင်ဖြစ်တာနဲ့ကြုံခဲ့ရပေမဲ့အားမလျှော့ဘဲနောင်တထွင်းမဲ့အာကာသယာဉ်တွေကိုဂုထေကောင်းအောင်လုပ်ဖို့အတွက်စူးစမ်းနေပါတယ်လို့လည်းသူတို့ကပြောပါတယ်